ตั้งใจแต่เธอก็ตมีพี่ได้ตัวกูมีเงินเลยตะคุซีปวดรู้ไรไปดอกตัวตอนเลยได้ขามายินไรยาได้อายาเจ้ามีเลยมาแต่พี่ตัวแค่ยาบารีอาจารย์นั่นเสร็จตรงนี้อยู่มาเสร็จดอกดัซซี่บราวน์ฮะมุ่ยกระเดกกับคันซาเคียเดซิงชิมูเนจัวมูเรกูอัลลงอัตจานิเคบาวีการสู้เช่นดอกตัวมาอาจารย์งานนี้อยู่มามีเข่งเกวี่ยนตัวแค่เป็นเมะพักเข่งกระดอกตมีพี่ได้ตัวกูลุลีตีมิชิซีพูอัตวะแต่ส่วนตมีอายากูเลิกสอบปีเคบารีเดวิดบราวน์กับอัลลงกูอยู่เช่นจีมาเรมยูตาที่เอาพี่ดาจาวพยาบีอันน้ำมาอัลลงโต้แต่พูอัตวะสาวชาเลิกสอบเคบารีอาจารย์ต้องเสียอยู่มาเสร็จดอกมิวตาคาตุยาปัตมาสงอเจตันชิงเวโกยานิเคบิเพียปีเนปองเซงอาเนจาปีอันน้ำมาเสร็จดอกตุยาเวโลงเวยิงกันเลยอาซาปองมิอาสวาตูลุนิเคบารีเอดีอเชนด้วยด้วยมามิสเตอร์บราวน์กาเองจีมานิชิอัลลูกเคเดอัลลูมาปองมิอาสวาเนตูตมิลิโกอัตตาเคบารีการสู้เช่นนั้นดาซียาตุมาอภิยามีตาสุสีพวายโกมลิซาเคบ่าวดาจังตุมาอยู่ยาวลาเดคามารอตุมาตีดากาพักเห็นเนปองมิอาสวาอาจาปิปิมาเป็นชาทาเคเดไปเซนิโกเบลูตงสวยามาเลสวาเบปิปารีเดวิดบรองก็เลยย้ายพยานในตมีโกสมาเป้เปลี่ยนผู้อวดจูซาเป็นเมเลยจูเปลี่ยนผู้อวยกาจอดีแค่บีเพียกาอะคุเฉยมาตุมาโกเอาทิ้งในผู้อวดยังกูแค่นี่แค่บารีกามาลีกาเสียงไงแต่มาบอกมันนี่จะเดียวเยตลาสานน้องเล่ากูอาวุธซาตะคาเวทเวบีสวยนอตงสวยตาบารีดาเปลี่ยนกามาลีหาพี่ยาไปเซนิโกถ้าทะเลเล่ตงพี่ยาดากูเลยเช็ดแต่เด็บบ่มาปอบเอาเตียมาจะโน้มิสเตอร์บรองก์เลยทำให้ปงเซนจังซีเมชินในโต้เป็นเน่ลดดอกแม่เตียวกับตาเนอินทาวพิวไปโพสิซิมารีดิโลจะโน้ซีบอยอับไปอันตัวล้วนมุ่งในส่วนในเด็ดแม่เตียวกับตู้ไปใส่ในบีเบพิบารีอเมียวตาจิกามองไม่ได้ฟีบอยงาตั้งยามาจะโน้มันไม่ในพยาสกาโกพิโอเคบารีอเพียก็มึงเงาะกูอเลวดีกันเลยอเพียสิกันเนี่ยคนอาริโกปูปูวิดอสเซอร์ยูนิเคบารีถ้าเป็นเม่ทำให้นาวโซนี่ที่อายายาพี่ส่งนิสิพูอภิกาลูกสาวพี่เชื่อมาเรศบีมิสเตอร์บราวน์ก็ตรีจีสวรรค์เปียบารีอภิกาพากุสโลชินเนมันตมีติชานามเลบูโซบีดาซีกาเลปปโอวานเปียนเปียบารีเอรินาวเดวิดบราวน์ก็ตมีเอ็มยันลงกุไซจิไลบิดอตัดติเวกุสุซีเลียเองทองชาพิเมกิซากุเปียบารีอาซากรอดาซีฮาตุมาอภิสานิเดลุเทนิพิเมอติจีเปียวนิเดอเชมารอยังกุลนวาบีสวรรค์บอพาไลบารีแต่จุดแต่ที่อาตมีก็ตัวมาอภิยาปัตนาเอตับเชิดตัวเควินวิลเลียมโกตีบารีถ้าเป็นแม่ตัวก็มีเงินจ่ายไปตอนนี้มาดีกว่าลีกตัวมาเอกเขมลาวที่ลานเลี้ยงแม่ลูดาซีมาเทนดาเขมาวการสู้สวรรค์เนี่ยตัวมาเอกอาจารย์ติ้งในมือโกมิสเตอร์บรองกาเล็กแห่งดาลูไม่อยู่ไล่ปีดอเช็คเช่นแม่ซีเซนเซียริโกซาปีดอซีเซนมารีมิสเตอร์วิลเลียมก็เลยตัวอย่างลงงานด้วยมาดีปองซีมูกาอกุญีพิเศษเลี้ยงแม่ลูมีอลีเนี่ยอาปีท้าวแข่งเขมารีนับเป็นมิบาริกาดาซีบรองเนี่ยเควินวิลเลียมด้วยมิงลาป่วยสีเส้นด้วยมาป่าวเองปีเกจาบารีซีเซนเซียริกามีอาพยาศิลยาเขมารีแต่แกป่วยจีอัตวะกรอมีอาการทรงเข้ามากงาปีเกปีมิงลาป่วยนี่มาดีด้าด้วยกันเลยวิเศษเนี่ยอารมณ์สูเวตยาวลาเขมารีแต่รู้ตอนนี้อายุท้าปีได้จริงมารอเอเตเวก้าแต่รู้ตมียาวลาผู้กูสีอาเทตันส่วนเนี่ยสร้างลุนีบารีตัวก็นายกจีเนี่ยเช่นเช่นประเทศเมียนลาวเนี่ยจีเนตาชินิเคจาปีดอป้าจังเจนจานียาดาเลสวกน้ำเลยในเพียงในจาบารีอาซากรอเดวิดบรองกาตุยตมีมินเนปายอตวนลาโรมาบาลุอามาแคนิเคปิเมดาซีฟงโกปิดทาเคปีมิงลาปวยโกลิลูชูทาราปอลินตวาเรคามารอตูรอนเมเปียบีซวาโกพากินเปียเดตุกาตโบปาไลบารีเดวิดจโนกรอจองนองจองมิเยมินยตมีซีกาดีโลอปิวมูเมียวยาชิลาเล่เมโลตเกเมเชนาเคบูลูเอกาอะคูซินโดบลูตวยนิจามะเลซวาโกมินตวยจีนายะลาโซปีมิสเตอร์วิลเลียมฮาโกโกโกมะเนทิงเนเปียวลาเคบารีเดบิกาเล่สิทธิ์ตัวนี้ได้พัฒนาโกจีบีสกาตะลงนอมาเปียวในดอบเอาดีเอชเอ็นีมาตมีเอ๋ลอยแอตเวตุสีมาอภิเอวาตาวันชีเดสวาโกตูน้าเล่บีรอตมีหาตมีโอลอยแอชเอ็มเอามาตุกอยู่เล่าตัวเขมารีเองกูเปียวเรียกขามารอตมีเพื่อตูด้าสีอคันเนมาเอกเปียวนี้ได้ตังโกมิสเตอร์บราวน์จ้าลายยาบารีแต่เกล้ออมิวตมีกาตุมาเอ๋มิงกลาป่วยอาซาในกันแหละเตยาราโกปูดบ่จานิเคราบะตุมาหาอย่างโกเปียวแมนิเคราจามิงกลาป่วยเชเอกเปียวโลตัวเขมารีดาซียาตุมาเยเลื่อยจ้าพักเห็นบาพิจตัวมาเลสวาโกคิวมาไซเบเน่เลือกบอกกายแพทย์ดูเน่ตั้งเงี้ยเช่นเดียชิมาเช็คไว้สิเคบารีเอดิงยากาเดวิดบรองฮายอมมาเบงยาตะกอที่เนพิเคบารีตูกาดาซียาตีมันขันในเผยอันนี้ท้ากูเบลูมิโอทิ้งชโลย่าในมาเลสเวนี่อเมียวมิโอโกตุยซาเคบารีมิสเตอร์บรองฮาตูอัติมาเลือกเขตมียากาและชีเอชินีตัวเบลูมาจูมาพิจในบูสวาโกน่าเลนิเคบารีดาจังเออามวยเขตมียาบัวโกลูกะพยองเลตัวสิเมอัติเลียวซงตูเทนเนียกูยุ่ยเชลัยบารีมันเอกมาสินดอกขาไรลูกเบดาซีเอกพยองนี่สิตูมาเอพิกาตูมาโกฟงเซลาบารีอเมียวตมีลีกาเลยอนุขันไลยาเดอตัวซีอันเอาเชียเพียบีฟงโกเก้าไก่ไลบีเมอภีกาดาริโกพยองไลเดอคามารอเมียลงพิวตัวเคียบารีตมีอภีอลึกเกษาตัวเคยวิกุตัวเนียบารีเบเชนพิฮามเลสวากรอมาตีชาบีเมดากาอี้มจีบ่าวอี้จีอาการออภีมีเครดิตการ์ดอารมณ์โกไปเต็งทับปีดอไอโอวาเบลมาอินเตลงเวบีทาบารี
ตมีอคูกาซาโลเอดิมาตวานิยารอมาอะซองนี่โกแลนเนียเปียวทาปิบิဖြစ်တာကြောင့်သူတို့ကတမီကိုခေါ်သွားပေးလိမယ်လို့မစ္စတာဘရောင်းကလည်းပြပြတတာပြောလိုက်ပြီးတမီဖြစ်တဲ့သူဘာမှပြန်လဲမတုံ့ပြန်နိုင်ခင်မှာဖုန်းကိုချလိုက်ပါတယ်အစကတော့ဒါစီကအဖေရဲ့စကားကိုတိတ်အလေးအနက်မထားပါဘူးသူမတို့တာဖဆနောက်လေးရှိတဲ့ချင်းချောက်မှုတစ်ခုပဲလို့သူမတွေးပါတယ်အဆင်ပြေပါတယ်အဖေကိုရက်နေနေလောက်အချိန်ပေးလိုက်မယ်ပြီးတော့သူစိတ်ပြေသွားပြီးတော့ကတ်တွေကိုပြန်ပေးမှာပဲဆိုပြီးအမျိုးသမီးငယ်ကအေးရအထဲမှာတွေးနေတဲ့စိတ်ဝင်စားဖွယ်အိမ်မက်လေးစီပြန်သွားဖို့မျှော်လင့်လိုက်ပါတယ်ဒါပေမဲ့မကြခင်သူ့အဖေနောက်နေတာမဟုတ်ဘူးဆိုတော့သူမတိလိုက်ရပါတယ်သူမရဲ့အိတ်ခမ်းတစ်ခါကိုလုံချေအဆောင်တစ်ယောက်ကလာခောက်လိုက်ပြီးတော့အစင်သစ်ပြင်ဖို့အတွက်နိုင်ဝက်အချိန်ရမယ်လို့အတိပေးလိုက်ပါတယ်ဒီတစ်ချိန်မှာဆိုရင်တော့အဖေကတကယ့်ကိုအတိကြီးစွာဒါစီကလေးနားလည်လိုက်ပါပြီအဖေမာထားတဲ့နေရာကိုရောက်ဖို့အတွက်၈နိုင်ကြာကားစီးလိုက်ရပြီးတော့နောက်ဆုံးလိုရာကိုရောက်တဲ့အခါအမျိုးသမီးကအတော်ကလေးပင်ပန်းနေခဲ့ပါတယ်။သူမနေရမယ်ဆိုရဲအိမ်ကိုမြင်ပြီးတဲ့နောက်ဒါစီကအသက်ရှူမားသွားရကခေါင်းကိုလက်နှစ်ဖက်နဲ့လမ်းကင်လိုက်မိပါတယ်။အကြောင်းရင်းကတော့တမီးအတွက်မစ္စတာဘရောင်းဝယ်ပေးထားတဲ့အိမ်ဟာအရန်ကိုအိုဟောင်းနေခဲ့ပြီးတော့ယိုယွန်းပြက်စီးနေခဲ့ပါပြီ။ဒါပေမဲ့အဆောင်ဖြစ်တဲ့သူကသူမရဲ့အထုပ်အပိုးတွေကိုချပြီးကားပေါ်ကိုပြန်တက်ပြီးဖြစ်တာကြောင့်ဒါစီစီမှာတိတ်သွေးနေဖို့အချိန်မရှိပါဘူး။သူမကဝမ်းနည်းစွာနဲ့ပဲတက်ပြင်းချရင်လည်းအိတ်ကိုယူကအိမ်ထဲကိုဝင်လိုက်ပါတယ်။အိမ်ကအပြင်ပန်းထက်အထဲမှာအများကြီးပိုဆိုပါရီကျန်းတွေနဲ့ပရိဘောဂတွေအလုံးကလည်းဖုံတွေပင့်ကူတွေအများကြီးနဲ့ဖုံနေခဲ့ပါရီဒါပေမဲ့အလုံးကိုရှင်းနိုင်ဖို့အချိန်တလရောက်ယူရမှာဖြစ်ပါရီကျေးဇူးပါပဲအဖေအရန်ကိုကောင်းလွန်ပါတယ်ဆိုပြီးဒါစီကလည်းပြောနေရင်လည်းအိမ်တန့်ရှင်းကိုဆက်လုပ်ခဲ့ပါရီဘဝမှာတပြက်စီဒါမှမဟုတ်ကျန်းတိုက်ဒုတ်ကိုတခါမှမကင်ဘူးတဲ့ကောင်းမလေးတယောက်အတွက်တန့်ရှင်းရဲ့လောက်ရတာကဘလောက်ခက်တယ်လဲဆိုတာကိုပြောစရာမလိုတော့ပါဘူးအင်ကိုနေတာလောက်အောင်တန့်ရှင်းပြီးရနောက်ညတကောင်ခတ်မှာပဲဒါစီကနောက်ဆုံးမှတက်ပြင်းချနိုင်ခဲ့ပါရီအမျိုးသမီးငယ်ဟာမနေ့စာအဖြစ်စားခဲ့တဲ့ကော်ဖီနဲ့ကျပတ်ပေါင်မုတ်ကလွှဲရင်တော့တဏီကုံဘာမှမစားရသေးပါဘူးဒါပေမဲ့ဒါစီကအရန်ပင်ပန်းနေခဲ့ကဘာမှချက်ပြုတ်ချင်စိတ်မရှိပါဘူးဒါကြောင့်ဘိုက်ဟာနဲ့ပဲသူမအိယာဝင်လိုက်ပါရီနောက်မနေ့မှာဆိုတော့အင်တကားခောက်တန်ကပ်ပပြော့လေးကြောင့်ဒါစီအိယာနိုးခဲ့ပါရီဘဒူများဖြစ်မလဲဆိုတော့ကိုဒူမတကားအပြေးတော့ပြန်လိုက်ပြီးချိန်ချင်းလေးတစ်ချင်းကင်ထားတဲ့ဖြောတတော်အမျိုးသမီးကြီးတယောက်ကိုမြင်လိုက်ရပါရီဟယ်လိုတမီးရဲ့အဖွားရဲ့နာမည်ကအမန်ဒါကုစမန်ပါတမီးရဲ့အိမ်ကြီးရှင်ပဲဒီမှာစားစရာတချို့ယူလာပေးပါတယ်တမီးပိုက်စာနေမယ်ဆိုတော့ကိုအဖွားတိတယ်ဆိုပြီးဧတဲ့ကနစ်လို့ပဲအတန်လေးနဲ့ပြောပါတယ်ဒါစီကလည်းပြုံးပြလိုက်ပြီးအမျိုးသမီးကိုအထဲဝင်ဖို့ဖိတ်ပါတယ်မစ္စစ်ကော့မန်ကတန့်နေတဲ့ဂျမ်းပြင်ကိုငေးကြည့်လိုက်ပြီးပြောလိုက်ပါတယ်အိမ်ကိုတန့်ရှင်ရဲ့လှုပ်ဖို့အတွက်အချိန်ဘယ်လောက်ယူရမလဲဆိုတော့ကိုဒူမတိပါတယ်တမီးစီမှာဘာအစီအစဉ်တွေရှိမလဲဒီနေရာမှာအကြာကြီးနေရလိမ့်မယ်လို့တော့အဖွားကမြင်မိပါတယ်ပထမဆုံးအနေနဲ့တမီးအလုပ်ကိုလိုအပ်လိမ့်မယ်ဒါကအဆင်ပြေပါလေဒီမျိုးငယ်လေးမှဆိုရင်တော့စာဖို့တားတွေကလိုအပ်နေရလေတမီးဘယ်လိုတဘောရလဲဆိုပြီးမစ္စစ်ကော့မန်ကလည်းမေးပါလေအမျိုးသမီးရဲ့စကားကိုကြားပြီးတော့ဒါစီရဲ့မျက်နှာကနီးရဲသွားခဲ့ပါလေသူမဟာတန်းကြွတဲ့ထေးသေးရဲ့တမီးစွာကိုဝန်ခံဖို့ရှက်နေမိတာကြောင့်ဖြစ်ပါလေမစ္စစ်ကော့မန်ရဲ့ကန့်လန့်ချက်ကို10မိနစ်9မိနစ်လောက်တွေးပြီးတော့သူမကတဘောတူလိုက်ပါလေအဖေကသူမကိုလုံးဝအဆက်အသွယ်ဖြတ်ထားပြီးဖြစ်တာကြောင့်ဒါစီဘဝအတစ်တစ်ခုကိုဆ ਾਇ ရတော့မယ်ဆိုတာသဘောပေါက်ပါရင်အောက်ဖို့ကောင်းစွာနဲ့ပဲစားဖို့တားအဖြစ်အလုပ်လုပ်ရတာကထင်သလောက်မခက်ခဲပါဘူးမြို့သူမြို့သားတွေကိုစားဖို့ပေးတာကအရေးကြီးတဲ့အလုပ်တစ်ခုဖြစ်တာကြောင့်သူမကိုသူမလိုအပ်တယ်လို့ခံစားလာမိပါရင်ဒီခံစားချက်ကပဲသူမကိုပို့လို့အဆင်ပြေစေခဲ့ပါရင်တကယ်အင်းလေးကိုဖျက်ရှောင်းလာရင်လည်းပဒင်းပေါက်တစ်ပေါက်ပါထူးထူးဆန်းတစုံတရာကိုဒါစီတတိထားမိပါရင်ပဒင်းပေါက်အနားမှာရက်နေတဲ့အသက်9နှစ်ဒါမှမဟုတ်6နှစ်အရွယ်ကောင်မလေးကဒါစီရဲ့အာယုံကိုဖန်ဆာပါရင်ကောင်မလေးရဲ့မျက်လုံးမှာစင်တော့မြည်ဝေပြည့်နေခဲ့ပြီးစာပို့အမျိုးသမီးလည်းနည်းနည်းလေးမှတွန့်ဆုံနေရှင်းမရှိပဲနဲ့အိမ်ထဲကိုဝင်သွားလိုက်ပါရင်အထဲမှာဒါစီမြင်လိုက်ရတဲ့အရာကဒုမကိုစိတ်ကတိကောက်ဖြစ်သွားစေပါရင်ကျမ်းပြတစ်ခုလုံးဘီယာခွန်တွေနဲ့ဆေးလိပ်တို့တွေဖုံးလွှမ်းနေခဲ့ပါရင်ဒီအင်ကိုဘက်ဒုံကမှတန့်ရှင်းရေမလုတ်ထားတဲ့ပုံပေါ်နေပါရင်ဒါစီကအမိုက်တွေကြားတဲ့ကနေတုံရင်နေတဲ့ကောင်မလေးစီရောက်အောင်ရှောက်သွားလိုက်ပြီးတော့မကြောက်ပါနဲ့ကလေးအမသမီးကိုနားကျင်အောင်မလုတ်ပါဘူးဆိုပြီးစာပို့သားကပြောလိုက်ကကောင်မလေးကိုကောက်ချီလိုက်ပါရင်အိမ်အထဲမှာကလေးကလွှဲရင်တော့ဘဒူးမှမရှိတာကိုဒါစီတတိထားမိလိုက်ပြီးသူမနဲ့အတူကလေးကိုခေါ်လာဖို့ဆုံးဖြတ်လိုက်ပါရင်ကလေးငယ်ရဲ့နာမည်ကတော့မော်လီဆင်ဆွန်ဖြစ်ပါရင်သူမရဲ့အမေနာမည်ကပါမီလာဖြစ်ပါရင်သူမကတမီးလေးကိုတယောက်တည်းပြိုးထောင်ပေးနေတာဖြစ်ပြီးမြို့ကိုဖြတ်သွားဖြတ်မောင်းကြတဲ့ဆိုင်ကယ်တမားတယောက်နဲ့ဒီကလေးကိုကိုဝင်ရခဲ့တယ်ဆိုပြီးကောလာဟလပဲရှိခဲ့တာဖြစ်ပါရင်အမျိုးသမီးလေးကအရက်တမားပါတီဝေကိုလည်းကြိုက်တယ်ဆိုပြီးမစ္စစ်ကော့မန်ကအင်းနီရှင်မလေးကလေးမလေးကိုခေါ်လာတာမြင်တဲ့အခါမှာတော့ရှင်းပြပေးပါရင်ဘလို့များဒီလိုလုံနိုင်ရတာလဲသူမကကလေးလေးပဲရှိသေးတာလေတယောက်တည်းဘလို့ဖြစ်နိုင်မှာလဲဆိုပြီးဒါစီကကလေးကိုဖက်ရနဲ့အော်လူမတက်ဖြစ်သွားပါရင်မမရီတမီဒါပေမဲ့ပါမီလာကိုတော့ရှာလို့တွေ့မှာမဟုတ်ဘူး။သူမဟာများလာစွာတော့ချစ်သူရဲ့အထက်ကတယောက်နဲ့အချိန်ပြုံးနေမှာပဲ။တမီရဲကိုခေါ်လိုက်တင်းနေဆိုပြီးမစ္စစ်ကော့မန်ကကောင်းမလေးအတွက်နွားနို့ပူပူလေးငှက်ပြင်းနဲ့ပြောပါရီ
มอลีฮาอาซามาซายาดากาเยชินีบีพิราจังยิงยิงกะลีอาซาซานีเคบารีนวนูโกกามาลีอังแงไม่ยะต้องนิรามีไล่เดะเฉยมารอดาซีเมียยีมาเทนไนตอบาวนาวโซมอลีลีไปปี้ตวาเดะคามาดาซีกาตึกทาปี้ไลบารีเอดีนาวมิสเซตโกดแมนโกคณะลาวจี้ทาโพตาวโซยินเนดาซีเยสคันโกตวาบารีกังกาวชินอตาวันจาเยยาชิกาพอยวยบิวงาจี้กาวตูติยะผิดนิเคปีตุมะโกเฉ็จเชงกุนญีปีบารีရဲ့အရာရှိဖြစ်တဲ့ဘေးရောဘတ်ဟာပထမဆုံးလှုပ်ဆောင်တဲ့အရာကတော့ကော်မာလီရဲ့မိခင်ကိုလူပြောက်စဉ်တွင်တာပဲဖြစ်ပါရီတပတ်ကြာပြီးနောက်ပါမီလာကိုမြို့အပြင်ဖက်မှာမယိုးမတအမျိုးသားတချို့နဲ့အတူပြန်ရှာတွေ့ပါရီတစ်ချက်ကြိလိုက်ရုံနဲ့အမျိုးသမီးအလွန်မူးနေတဲ့စွာကိုရဲ့အရာရှိတွေကတဘောပေါက်ပါရီကော်မာလီအနေနဲ့မိဘမေကေဟာကိုရောက်တော့မဲ့အချိန်ဒီမှာဒါစီကလည်းစိုးရိမ်လာမိပါရီဒါစီကသူတို့အတူကုံဆုံးခဲ့တဲ့တရင်ပအတွင်းမော်လီလေးအပေါ်မှာတယောစဉ်ဖြစ်နေခဲ့ပါပြီသူမဟာကလေးကိုမွေးစားသမီးဒါမှမဟုတ်ညီမငယ်တယောက်လိုပြုစုစောင့်ရှောက်ပါရီဒါကြောင့်ဒါစီဟာကလေးမွေးစားဖို့အတွက်စိတ်ကူးမိတဲ့အကြောင်းအဖွားဖြစ်သူကိုပြောလိုက်တဲ့အခါမှာတော့အဖွားရဲ့မျက်နှာမှာတဘောတူတဲ့အပြုံးလေးပေါ်လို့လာပါရီသမီးလောက်တာကမှန်တယ်သမီးကော်မာလီကအလိမ္မာလေးပါမိဘမေကေဟာရောက်ရဖို့အတွက်မထိုက်တန်ပါဘူးလို့အဖွားကလည်းအိနီရှင်လေးရဲ့ပခုံးကိုပုတ်ပြီးနဲ့ပြောပါရီအချိန်နလကလည်းကုံဆုံးခဲ့ပါပြီဒါစီယာမော်လီလေးကိုအုတ်ထင်းခွင့်ရရှိပြီးဖြစ်ပြီးသူမရဲ့အားလက်တဲ့အချိန်တိုင်းမှာကလေးအတွက်ပုံပေးထားပါရီမစ္စစ်ကုတ်မန်ကတတ်ဆွမ်းသမျှကူညီပေးတယ်လို့ကလေးမွေးစားဖို့ဆုံးဖြတ်ခဲ့မှုအပေါ်မှာအလွန်လေးစားမိတဲ့ဘေးရောဘတ်ကလည်းနိုင်ရာကနေကူညီပေးပါရီဒါစီကသူမရဲ့အရာရှိအပေါ်မှာတငင်ချင်းစွာထပ်ပိုနေပြီးစွာကိုခံစားမိပါရီသူတို့ကဒိတ်လာကြတာနှစ်ပတ်ခန့်ချီပြီးဖြစ်ပြီးတော့အချင်းချင်းမေတ္တာများနေကြပါရီအမျိုးသမီးလေးက "तुम တန်းကျွတ်တထီတယောက်ရဲ့သမီးဆိုရဲ့အသိကိုယ်တော်မေ့လို့နေခဲ့ပါပြီ"ဒါပေမဲ့နလကြပြီးရနောက်ကအကောင်သားကြီးစီက "तुम ရဲ့အိမ်အခြေရက်လာတဲ့အခါမှာ तुम ရင်ခုန်မိပါရီ"ဒါစီယာအိတ်ပြောနေတဲ့မော်လီလေးကိုချီလိုက်ပြီးတော့အိမ်အပြင်ကိုထွက်လာခဲ့ကပျော်ပြီးတော့ငိုမိခဲ့ပါရီ "Hello ဖေဖေ"ဆဆရှိမှဆိုတော့ Mr. Brown ကတူထင်အောင်ထင်မှားပြီးဖြစ်နေတယ်လို့ထင်မိပါရီ"ဒါပေမဲ့အနီးကသွားကြည့်လိုက်တဲ့အချိန်မှာပဲဒါကတကယ်ပဲဆိုတော့သူနားလေလိုက်ပါရီရဲ့အရာရှိဘေးရောဘတ်ကသူ့သမီးရဲ့ပခုံးကိုဖက်ထားတာမြင်လိုက်တဲ့အခါမှာတော့အမျိုးသားကြီးကလည်းမျက်ရည်ကျလာမိပါရီဒီလိုဝေးလံခေါင်ပြားဒေတာကိုပို့လိုက်တာကသမီးကိုပြောင်းလဲစေခဲ့ပြီးတော့ဘဝကိုမထင်မှတ်ထားတဲ့အချိုးအကွေ့တွေရှိလာစေခဲ့ကသူမကောသူမဘဝအထက်လူတိုင်းကိုကောပို့ပို့ပြီးတော့ပျော်ရွှင်စေမယ်ဆိုတာဖခင်ဖြစ်တဲ့သူကကြုံမြင်ခဲ့ပါရီဟုတ်ကဲ့ပါဒီကနေ့အတွက်ဆလံကဒီလောက်ပဲဖြစ်ပါရီကြည့်ရှုပေးခဲ့ကြပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါခင်ဗျာ